အင်ဒိုနီးရှားနိုင်ငံဘာလီကျွန်းမှာကိုရိုနာဗိုင်းရပ်စ်ရောဂါကြောင့်ကမ္ဘာလှည့်ခီးသွွားတွေမလာရောက်ကြပေမဲ့လို့ဟိုတယ်တွေမှာဒီပြည်တွင်းကမြို့ကြီးတွေကနေပဲပြောင်းရွှေ့လာကြပြီးတော့အွန်လိုင်းကနေအလုပ်လုပ်နေကြတဲ့သူတွေရှိနေတဲ့အကြောင်းကိုတော့ VOA သတင်းတောက် Randy Wigasana သတင်းပေးပို့ထားတာကိုကိုခင်မောင်စိုးဝင်းကပြောပြပါလိမ့်မယ်ရှင်။ကမ္ဘာပေါ်မှာနိုင်ငံခြားခီးသွွားတွေအများဆုံးလေပတ်လီရှိတဲ့နေရာတွေထဲမှာအင်ဒိုနီးရှားနိုင်ငံဘာလီကျွန်းဟာအဆင့်၄နေရာမှာရှိတယ်လို့အမေရိကန်ခီးသွွားအကြံပေးTrip Advisor ရဲ့ website မှာပေါ်ပြထားပါတယ်။ကိုဗစ်ကရောဂါမဖြစ်ခင်ကဆိုရင်နှစ်စဉ်နိုင်ငံခြားခီးသည်6တန်းဝန်းကျင်လာရောက်လည်ပတ်လို့ရှိတယ်လို့လည်းဆိုထားပါတယ်။ဒါပေမဲ့လည်းပြီးခဲ့တဲ့ April အတွင်းအင်ဒိုနီးရှားအစိုးရကကိုဗစ်ကရောဂါကာကွယ်ရေးအတွက်လေကြောင်းခီးစုတွေကိုတင်းကျပ်ကန့်သတ်လိုက်တဲ့အခါမှာတော့နိုင်ငံခြားခီးသည်တွေလာရောက်တာရပ်ဆိုင်းကုန်တာကြောင့်ခီးသွားလုပ်ငန်းတွေဆက်ဆက်နေတဲ့ဈေးဆိုင်တွေလည်းထိခိုက်ကုန်ပါတယ်။mengurangi jumlah karyawan yang paling yang paling ingat so yin chano copy sai ma alu tama 6 yaw shi ba de dilo ache ni rue jao turo ko ya yi alu ya sai tha ya da ba aku so yin alu tama 1 yaw ne adu chano ko dai win lou ni ya ba de ka yoga ma phit khin ga so yin ta ni ko naingan ya da sa thong tu 30 ga ni 50 law thi la le shi ba de aku so yin do 10 yaw daw ma lwe daw ba bu ta ni dollar 90 law ya yin ko be to to an aw ni ya da ba အလားတူ we wish bed and breakfast for them လည်းအရင်ကလိုနိုင်ငံခြားသားခီးသွွားတွေမရှိတော့ဘဲပြည်တွင်းခီးသွွားတွေပဲရှိပါတော့တယ်။ Hariannya itu 400 atau 500. Smart hotel ကနိုင်ငံခြားသားခီးသည်တွေကိုတစ်ညကိုဒေါ်လာ30နဲ့40ဝန်းကျင်ယူပါတယ်။အခုတော့သူတို့မလာတော့တဲ့အတွက်အတိတ်ကပြည်တွင်းခီးသည်တွေကိုပဲအားပြုနေရပြီးတော့ဒီပြည်တွင်းခီးသည်တွေကိုတော့တစ်ညကို $6ကနေ $15အထိလောက်ပဲယူပါတော့တယ်။ပြီးခဲ့တဲ့လအနည်းငယ်အတွင်းဘာလီကျွန်းမှာကိုဗစ်ရောဂါပိုးတွေ့ရှိသူကနှစ်ဆတက်သွားခဲ့တယ်လို့လာရောက်လည်ပတ်တဲ့နိုင်ငံသားမရှိတော့ပေမဲ့နိုင်ငံအတွင်းမျိုးကြီးတချို့ကယာယီလာရောက်နေထိုင်ကြသူတချို့တော့ရှိပါတယ်။သူတို့ကတော့ရုံးလုပ်ငန်းတွေကိုအိမ်ကနေကွန်ပျူတာနဲ့လုပ်ကိုင်ပေးရသူတွေဖြစ်ကြပါတယ်။ရုံးတဲ့အလုပ်လုပ်စရာမလိုတာကြောင့်ဘယ်နေရာကနေပဲဖြစ်ဖြစ်အလုပ်လုပ်နိုင်ပြီးဘာလီကမ်းခြေမှာလည်းအလုပ်လုပ်နိုင်ကြပါတယ်။Saya sih targetin memang enggak lebih dari 150.000 per hari. Di Bali Chongwa Hotel mah jono tera tanya 12 dollar ope pay ya bime. 49 kan yichuan kan pa bare. Yeku kan pa de. Di mah jono la tae lu nene bae shi bare. Deke ko bai asao u yi lu khan sa bare bya. Tacho longan shin dui ha so yin di kala atwin Bali Chongwa ma amyeran nei thain alou lu pho pyaung shwe la kae ja bare. Di Covid ka yoga so ji ga siwa yi longan dui ko neya ma tu awe ga ni online ga ni alou lu lu ya de so de.Olia Hamed to Sada ga pyo ba de because I have partners I have in chama ma shi de si bwa ye lou pho kai bet twi yin ni myoun nan twi ne chama ro a phwa win twi ha lou twi yong ba de lou cha ya ba de akhu so yin a kong lou eng ga ni computer online ga ni lou lo ya ni ba bi chama ka ro di bali jun ga ni ho yong ma shi de a lou de ko online ga ni lou lo ya de so ra ko lak khan tha ba de di ni dutiya thong lat ba a twin bali jun ye si bwa ye ha7ရာခိုင်နှုန်းအထိထိုးကျသွားပြီးကမ္ဘာလှည့်ခီးသွွားလုပ်ငန်းနဲ့ဝန်ဆောင်မှုဆိုင်ရာအလုပ်ကိုင်ပေါင်းစုံအနည်းဆုံး 42,000 ကျော်ဆုံးရှုံးကုန်ပါတယ်။ဒါကြောင့်ဘာလီကျွန်းရဲ့အဓိကလုပ်ငန်းဖြစ်တဲ့ကမ္ဘာလှည့်ခီးသွွားလုပ်ငန်းပြိုလဲကျသွားတာကိုကွန်ပျူတာအွန်လိုင်းကနေလုပ်ကိုင်ရင်လာရောက်နေထိုင်ကြတဲ့ပြည်တွင်းခီးသွွားတွေကပြန်လည်ကူစားကောင်းကူစားနိုင်ကြောင်းပါခင်ဗျာ။